မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့နေ့လေးဖြစ်ကြပါစေ။ဆ iam စောတီဆမ်ဖြစ်ပါတယ်။ဆ iam ကိုဆက်သွယ်ပြီးတော့နဝင်းစည်းရည်ရဖြစ်စေဂျူဘက်ချင်တာဖြစ်စေပေးရင်းလေးချင်တာဖြစ်စေ0979315856ကိုဆက်သွယ်ပြီးတော့